အဘူဒါဘီကိုပြင်းပြင်းထန်ထန်တိုက်ခိုက်ခံရပြီးတဲ့နောက်သတင်းဖက်ကြားတင်းမာမှုတွေမြင့်တက်နေချိန်မှာယီမင်ရဲ့ကုသီးသဘုံတွေပြက်ခလိုက်တဲ့ပဲ့ထိန်ဒုံးကြီးနှစ်စင်းကို UAE ကောင်းငင်ရံမှာကြားဖြတ်ဖြက်ဆင်းရတယ်လို့ဇန်နဝါရီလ24ရက်နေ့မှာ UAE ကာဝေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဒုံးကြီးမှအပျက်စီးတွေဟာအဘူဒါဘီဝန်ကြီးကိုကြာဆင်းခဲ့ပါတယ်။အခုတိုက်ခိုက်မှုကြောင့်ပျက်ဆင်းမှုမရှိခဲ့ပါဘူး။ကြားဖြတ်ဖြက်ဆင်းခဲ့တဲ့ပက်ထိန်ဒုံးကြီးအစိတ်ပိုင်းတွေကတော့အဘူဒါဘီဝန်ကြီးကိုကြာဆင်းခဲ့ပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။မိမိတို့ဟာချင်းချောင်းမှုမှန်သမျှကိုကင်တွယ်ဖြေရှင်းရန်အဆင်သင့်ဖြစ်နေပြီးနိုင်ငံကိုတိုက်ခိုက်မှုအားလုံးမှအကာအွယ်ပေးရန်လိုအပ်တဲ့အစီအမံအားလုံးကိုဆောင်ရွက်နေတယ်လို့ UAE ကာဝေးရေးဝန်ကြီးဌာနကဖြည့်ဆွဲဖော်ပြခဲ့ပါတယ်။လွန်ခဲ့တဲ့သတင်းပတ်မှာဟူသီသဘုံတွေကသူတို့တိုက်ခိုက်တာဖြစ်တယ်လို့ပြောကြားထားတဲ့ဒုံးကြီးကိုဒရုန်းမှတပ်ဆင်ကတိုက်ခိုက်မှုအတွင်းအဘူဒါဘီမှာလူ3ဦးသေဆုံးခဲ့တာဖြစ်ပါတယ်။အဆိုပါတိုက်ခိုက်မှုကပဋိပက္ခဖြစ်ပွားနေတဲ့ဒေသမှာတည်ငြိမ်နေတဲ့ OAS လို့ပြောရမယ့် UAE အတွက်တုန်လှုပ်စရာဖြစ်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုက UAE မြေပေါ်မှာပြင်းထန်တဲ့ပထမဆုံးတိုက်ခိုက်မှုဖြစ်တယ်လို့ RS ဆော့ဘွားများပြည်ထောင်စု UAE ကပြောကြားခဲ့ပြီးတိုက်ခိုက်မှုကိုမိမိတို့လှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့လည်းဟူသီသဘုံတွေကပြောကြားထားတာရှိပါတယ်။ဒါကြောင့်ဟူသီသဘုံတွေရဲ့ရီမင်မှာလေကြောင်းတိုက်ခိုက်မှုဖြစ်စဉ်တသိတသန်းကြီးဖြစ်ပေါ်ခဲ့ပါတယ်။ရီမင်မှာအီရန်ကြောတောနောက်ခံပြုဟူသီသဘုံတွေကိုတိုက်ခိုက်နေတဲ့ဆော်ရီဦးဆောင်တဲ့ညွန်ပေါင်းအဖွဲ့မှာ UAE ကဒစိတပိုင်းပါဝင်တိုက်ခိုက်နေတာဖြစ်ပါတယ်။မြို့တော်ဆာနာကိုလေကြောင်းမှတိုက်ခိုက်မှုတွေကြောင့်လူ14ဦးသေဆုံးခဲ့ပါတယ်။ရီမင်နိုင်ငံရဲ့မြို့တော်ဆာနာကိုလေကြောင်းမှတိုက်ခိုက်မှုတွေကြောင့်လူ14ဦးသေဆုံးခဲ့ပါတယ်။ဟိုဒေတာကိုတိုက်ခိုက်ရမှာလဲအနည်းဆုံးကလေး3ဦးသေဆုံးခဲ့ပြီးရုန်းကန်နေရတဲ့ရီမင်ရဲ့အင်တာနက်ကိုပုံမှန်ပြတ်တောက်စေခဲ့ပါတယ်။တဘုံအခြေဆိုင်စကန်ဖြစ်တဲ့စာသားမှာရှိတဲ့ထောင်တစ်ခုကိုလေကြောင်းတိုက်ခိုက်မှုလှုပ်ဆောင်ခဲ့တဲ့ဆိုတာကိုညွန်ပေါင်းဖွဲ့ကငြင်းဆန်ခဲ့ပြီးအဆိုပါတိုက်ခိုက်မှုကြောင့်အနည်းဆုံးလူ80ဦးသေဆုံးကလူတရာကျော်ဒဏ်ရာရရှိသွားခဲ့ပါတယ်။